အေဗီလာတရရနေ့ကျင်းပခဲ့တဲ့ဂျာဖြတ်ရွေးကပွဲမှာမော်လမြိုင်မြို့နယ်မဲဆန္ဒနယ်ကဝင်ရောက်ရှင်ပြိုင်နဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ကဒေါက်ခင်ထွေးကျဲအနိုင်ရလိုက်တာကြောင့်မော်လမြိုင်မြို့စစ်ကဲကွန်းရပ်ကွက်ကအန်အေဒီဖွဲ့ဝင်တွေနဲ့ဒေသခံပြည်သူတွေအောင်ပွဲခံနေကြတာဖြစ်ပါတယ်။ မြန်မာမျိုးနယ်လက်လက်နေတဲ့ပြည်သူ့လွတ်တော်မဲဆန္ဒနယ်မှာမြို့သားဒီမိုကရေစီဖွဲ့ချုပ်ကဒေါက်ခင်ထွေးကျဲပြည်ထောင်စုကြက်ခိုင်ရဲ့ဖွံ့ဖြိုးရေးပါတီကဥတင်စိုးမိုးနိုင်တိုင်းရင်းသားစီလုံးညီညွတ်ရေးပါတီကဦးအောင်တန်းဦးမွန်ဒေသလုံဆိုင်ရာဒီမိုကရေစီပါတီကဦးလခိုင်တို့ဝင်ရောက်ရှင်နိုင်ကြတာဖြစ်ပါတယ်။အန္တရာယ်ကလည်းပိုလဲလွတ်တော်ကိုယ်စားလှယ်ဝင်တော့မဝင်
ကိုကျွမ်းကျင်တဲ့ဘာတရားလဲဒီနေရာလဲဒီလုပ်ငန်းမှာပဲကျွမ်းကျင်နေတော့အဓိကတရားဥပဒေစိုးမိုးရေးကိုတော့ဆောင်ရမ်းကြဖြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးမဲမတမာမှုတွေရှိခဲ့ပေမဲ့လည်းအေဘီလာ၂ရက်နေ့ရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်တဲ့မဲဆန္ဒနဲ့၄၀မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာနေရာ40လုံးမှာအနိုင်ရရှိသွားခဲ့တာပါ။ကြဖြတ်ရွေးကောက်ပွဲကျင်းပတဲ့မဲဆန္ဒနဲ့45နေရာရှိတဲ့အထက်မှာကျန်တဲ့9နေရာကိုတော့အေဘီလာ3ရက်နေ့နဲ့4ရက်နေ့တွေမှာရွေးကောက်ပွဲကော်မရှင်ကဆက်လက်ထုတ်ပြန်သွားမယ်လို့သိရပါပါတယ်ခင်ဗျာ။